ပြဿနာဖန်တီးသူတွေနဲ့ပတ်သက်ပြီးဘယ်လိုပြေပုံကိုင်းတဲ့တုံ့ပြန်တင်နေဆိုတာကိုတိဘက်ဘုံတော်ကြီးဒလိုင်းလာမာကကိုပိုင်အမြင်နဲ့ဆွေးနွေးခဲ့ပါတယ်။အမေရိကန်နိုင်ငံကြီးအစိုးရလေဒီဂါဂါနဲ့အင်ဒီယာနာပိုလစ်မှာဇွန်လ26ရက်နေ့ကတွေ့ဆုံချိန်မှာအကြမ်းဖက်တဲ့ပြဿနာရှာသူတွေကိုဘယ်လိုပြေပုံတုံ့ပြန်တင်တယ်လဲဆိုတဲ့ကိစ္စကိုဆွေးနွေးခဲ့ကြတာပါ။နိုဘယ်ငြိမ်းချမ်းရေးဆုရှင်တိဘက်သာသနာပိုင်ဘုံတော်ကြီးကတယောက်ယောက်ကမမမကန်နာတစ်ခုခုလုံနေပြီဆိုရင်ကိုတော်တို့အနေနဲ့ဒါကိုစန့်ကျင်ရမှာပဲ။ကိုယ့်ရဲ့ရည်တည်မှုကိုမစွန့်လို့ပဲနေလိုက်တဲ့ကြောင့်ဝေဖန်မှုတွေကတော့လုံရမှာပဲလေလို့မိပါတယ်types of activities. So then, out of genuine sort of sensual concern of their well-being, visualize, through visualization, take their anger, fear to myself, and give them my love and the spirit of forgiveness, this give them.ဒါလိုင်းလာမာကကိုယ့်ယူဆကိုအမြဲတမ်းခိုင်မာအောင်ထိန်းသိမ်းထားနိုင်ခြင်းဟာအရေးပါတယ်လို့လည်းအတိအမှတ်ပြုပေးမယ်။လူတစ်ဖက်သားရဲ့အခြေအနေကိုစာနာတွေးတောပြဖို့လည်းလိုတယ်လို့မှတ်ချက်ပေးခဲ့ပါတယ်။ Side effect immediately you should develop. As someone is doing a wrong thing, we have to oppose. တွေးကြည့်စာမှာပြဿနာရှာတဲ့လူကကိုယ့်ရှေ့ရောက်နေပြီဆိုပါစို့သူကိုယ်တိုင်လည်းပျော်ရွှင်မှုခင်မင်ရင်းနှီးမှုတွေကိုလိုချင်ရှာမှာပဲ။ဒုက္ခတွေပြဿနာတွေကိုလိုချင်မှာမဟုတ်ပါဘူး။ဒါပေမဲ့သူတို့မှာကိုပိုင်ဒေါသကိုပိုင်အကြောက်တရားတွေရှိနေလိမ့်မယ်ဒီတွင်းစိတ်တွေကိုသူတို့ကဖော်ထုတ်ပြသလိုဖြစ်နေတာလေလို့ဖုန်းတော်ကြီးကဆိုပါတယ် There is possibility become close friend they are possibly family their profession အဲ့ဒီလိုလူမျိုးတွေနဲ့ကြုံလာတဲ့အခါမှာသူတို့ရဲ့ဒေါသတွေအကြောက်တရားတွေကိုမျှဝေခံစားပြီးမေတ္တာတရားခွင့်လွှတ်ခြင်းတရားတွေနဲ့မျှဝေတုံ့ပြန်တင်ကြောင်းလဲကိုတော်ကြီးကမြေချခဲ့ပါတယ် the capital we've invested if we can be ဒလိုင်းလာမာဟာတရုတ်အစိုးရရဲ့ရန်လိုမှုတွေကြောင့်ပြည်ပမှာတင်းချောင်းနေရသူဖြစ်ပါတယ်တရုတ်အစိုးရကကိုတော်ကြီးဟာတိဘက်ကိုခွဲထုတ်ဖို့လှုံ့ဆော်နေတယ်လို့စွပ်စွဲထားပြီးတော့ဒလိုင်းလာမာကတော့ညှင်းဆူထားပါတယ် We're going to stand in the front and his holiness has agreed to take a photo with all of us